အားလုံးမင်္ဂလာပါဒီနေ့မှာကျမရေးဆိုင်ရာအကြောင်းအရာများကိုဆက်လက်ပြီးတော့တင်ပြလိုပါတယ်ခေါင်းစဉ်လေးကတော့ကတွင်တွေးအောင်အစားအစာပြင်ဆင်ခြင်းဆိုတဲ့ခေါင်းစဉ်မဖြစ်ပါတယ်အစာတောက်မှပြုရင်ပြောင်းလဲခြင်းကကောင်းတယ်အဟာရနဲ့ပြည့်ဝတဲ့အရာများကိုရွေးချယ်စားသုံးဖို့အတွက်လည်းကောင်းပါတယ်သို့တော်လည်းလူရည်ရဲ့ကတွင်အရာအဟာရနဲ့ပြည့်ဝတဲ့အစာတောက်ကိုကတွင်သိမ့်မတွေ့ရဘူးအဟာရမဖြစ်စေတဲ့အရာများကိုကတွင်းပို့တွတ်တက်ကြတယ်။ဒါကြောင့်အဟာရဖြစ်စေတဲ့အရာများကိုကတွင်းတွတ်လာနိုင်ဖို့အတွက်လည်းမှန်ကန်တဲ့နီလန်းနဲ့ပြင်ဆင်ဖို့အတွက်လိုအပ်ပါတယ်။ခန္ဓာကိုယ်ကလုံလောက်တဲ့အဟာရကိုရရှိရမှာဖြစ်ပါတယ်။လုံလောက်တဲ့အဟာရရရှိမှကျွန်တော်ရဲ့အသက်ရှင်ခြင်းကျန်းမာခြင်းခွန်အားကပြည့်ဝမှာဖြစ်ပါတယ်။တချို့သောပုဂ္ဂိုလ်များအနေနဲ့မိမိရဲ့အသီးစိတ်ဓာတ်ဖြင့်မကောင်းတဲ့အစာများကိုရှောင်ကြပါတယ်ဒါကောင်းပါတယ်ဒါတွေကငါအတွက်ရှောင်သင့်ပြီးဒါတွေကငါမစားသင့်တော့ဘူးဒီအသည့်တရားတွေရှိကြပါတယ်သို့တော်လဲခန္ဓာကိုယ်အတွက်လိုအပ်တဲ့အဟာရကိုဖြည့်ဆည်းဖို့အတွက်ဒါကိုသတိပြုရမှာဖြစ်ပါတယ်ဒါကိုလူတွေကလိလူရှုမိတတ်ကြပါတယ်တချို့သောပုံကိုကြားဖို့ရလိမ့်မယ်မိမိခံစားတဲ့ယောဂဝေဒနာကြောင့်မိမိအသက်တာမှာဆိုလေအကျိုးမပြည့်တဲ့အရာတွေကစားစားရင်တွတ်တွတ်တက်မနော်ဆိုရန်စားရင်တွတ်တွတ်တက်မနော်နော်မတို့ဒါဥကလီစာစားမယ်အသက်မြင့်တွေစားမယ်ဆိုလို့ရှိရင်နော်မတို့ယူရစ်အက်ဆစ်များမယ်နော်အဆစ်မြင့်ကိုက်မယ်နော်စသဖြင့်ဒီအရာများကလူတိုင်းနားလဲပါတယ်စားလို့ပြောတဲ့အခါမှာဘေးဖြစ်စေတဲ့အရာတစ်ခုဖြစ်ပေမဲ့လည်းသွေးအတွက်မရှိမဖြစ်လိုအပ်တဲ့အရာတစ်ခုဖြစ်တော့တဲ့ကြောင့်လိုအပ်တဲ့အတိုင်းတာပမာဏကိုမူတည်ပြီးတော့နိုင်ငယ်စားသုံးမှုအတွက်လိုအပ်ပါတယ်။ဒါပြင်ထောပတ်စားခြင်းကယောဂကိုရစေနိုင်တယ်လို့ပြောတော်ညာလည်းပဲเนาะကျွန်တော်ကျမတို့အနေနဲ့သတိထားပြီးတော့လှုပ်ဆောင်မှုအတွက်လိုအပ်ပါတယ်။ကြက်ဥကျွေးတာကမကောင်းဘူးဥစားတာမကောင်းဘူးလို့ပြောတာမှန်ပါတယ်သို့တော်လည်းဒီအရာပေါ်မှာကျွန်တော်လွန်ကဲပြီးတော့စီကံချိုးဖောက်တဲ့အထိမဖြစ်ဖို့လိုအပ်ပါတယ်ဘာကြောင့်လဲကြက်ဥမှာအစိတ်ပြည့်စေတဲ့ဓာတ်တဘာဝပါဝင်တဲ့အကမှာစသည်ဖြစ်ပေါ့နော်ဒါကြောင့်ကောင်းကျိုးဆိုးကျိုးရှိတဲ့အခါမှာသတိထားပြီးတော့ကျွန်တော်လှုပ်ဆောင်မှုအတွက်လိုအပ်ပါတယ်သို့တော်လည်းခန္ဓာကိုယ်အတွက်မလိုအပ်တဲ့ဘေးဖြစ်စေတဲ့အတိုင်းအတာတွေဖြစ်လာပြီဆိုလို့ရှိရင်ဒါကိုကျွန်တော်လုံးဝဖြတ်လိုက်ရမှာဖြစ်ပါတယ်။ကျမ်းမာရေးဆိုင်ရာစီမင်းကိုဖွင့်ဆိုတဲ့အခါမှာအောင်မြင်ခြင်းနဲ့မှန်ကန်ခြင်းနဲ့เนาะပြည့်ဝဆုံးလင်းခြင်းနဲ့ဆိုလို့ရှိရင်ကျမ်းစာမှာဖွင့်ဆိုထားတဲ့ကျမ်းမာရေးစီမင်းကိုအသုံးပြုဖို့လိုအပ်ပါတယ်။အစားအစာတွေကမကောင်းတဲ့အတွက်ကြောင့်ဖြတ်ထားသင့်တယ်လို့ဆိုပေမဲ့လည်းအဟာရနဲ့ပြည့်ဝတဲ့အရသာရှိတဲ့အစာများကိုစားသုံးမှုအတွက်ပြက်ကွက်တယ်ဆိုရင်လည်းဒါမှားယွင်းတဲ့ပုံသက်တွေဖြစ်ပါတယ်။အဲ့လိုမျိုးမပြုမိဖို့အတွက်လိုအပ်ပါတယ်။ညီကမောင်မပေါင်းတို့ခန္ဓာကိုယ်အတွက်လိုအပ်တဲ့ဓာတ်တဘာဝအဟာရကိုတင့်တင့်မြတ်စွာမျှဝဲစားသုံးပါ။လွန်ကျူးခြင်းပြီးအကုန်ဆိုးရိုးဖြစ်စေပါတယ်။ဒါကြောင့်မို့ရိုးစင်းပြီးတော့အဟာရရှိတဲ့အစာကိုပဲလစ်လာသင်ယူရွေးချယ်စားသုံးကြပါလို့အားပေးချင်ပါတယ်။ဆုတောင်းကြရအောင်။ထက်ကောင်းမွန်နဲ့ရှိတော်မူသောကျွန်တော်တို့ဖာယနေ့အတွက်ကျေးဇူးတင်တယ်အထူးသဖြင့်စာကျက်ဥအကြောင်းကိုကျွန်တော်သင်ယူရပါတယ်သို့တော်လည်းခန္ဓာကိုယ်အတွက်လိုအပ်တဲ့ပမာဏလောက်ထက်သွင်းစာသုံးတက်ဖို့လည်းကျွန်တော်တို့ကိုသင်ပေးတော်မူပါခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါယေရှုရှင်ပါအာမင်